ဆေးရနာသိမှုကိုစန့်ကျင်တဲ့ဆန္ဒထုတ်ဖော်မှုတွေတနိုင်ငံလုံးနဲ့ဆက်လက်ပြုလုပ်နေကြပြီးရန်ကုန်မြို့မှာတော့ဖေဖော်ဝါရီ၁၀ရက်နေ့မှာစူလီမြေနီကုန်းနေ့ရက်နေ့အမေရိကန်တန်ယုံတို့ရှိမှာလူဝင်အား၁၀၀၀ချီဆန္ဒထုတ်ဖော်မှုတွေပြုလုပ်ခဲ့ကြပါတယ်။ဒါပေမဲ့ဒီကနေ့မှာဆန္ဒထုတ်ဖော်ကြတဲ့လူငယ်တွေဟာပြီးခဲ့တဲ့နေ့တွေကလိုစူလီနဲ့နေ့ရက်တို့မှာကအချိန်က
ဒီကနေ့မှာခရိုင်မြင်တွေ့နေကြဆန္ဒထုတ်ဖော်မှုတွေကမကပဲပေါ်ဖော်မန့်စ်တွေအများအယုံစိုက်စေတဲ့ဝစ်စုံတွေနဲ့ဆန္ဒထုတ်ဖော်ကြတဲ့အဖွဲ့တွေတွေ့ရပြီးကားတွေဆန်ကယ်တွေနဲ့ဆန္ဒထုတ်ဖော်မှုတွေလည်းနေရာအနှံ့တွေ့ရပါတယ်။ဒါပြင်ဆန္ဒထုတ်ဖော်ကြတဲ့လူငယ်တွေစားတောက်ဖို့စရုပ်ရိတာလူတွေနဲ့ရေဘူးတွေမုတ်တွေလူရန်သူတွေလည်းပုံများလာပါတယ်။အာဏာသိမ်းစစ်ကောင်စ
Social Democratic Union itu umma agota, jangan kanda hang kujau kugune, sura negara kulu hobiwa le. ဆရာနာတိမ်မီဆရာကြာစန့်ကျင်ဆန္ဒထုတ်ဖော်မှုတွေပြုလုပ်တဲ့9ရက်ကြာမှာအစိုးရဌာနဆိုင်ရာဝန်ထမ်းတွေပုံမူပါဝင်လာတာကိုတွေ့ရတယ်လို့ရုံးမတက်ပဲစန့်ကျင်တဲ့စီဒီအန်လှူရှားမှုနဲ့ပုံမူအရှိန်မြင့်လာပါတယ်ဖေဖော်ဝါရီလရက်နေ့မနေ့ကတော့နေပြည်တော်နဲ့မန္တလေးကဆန္ဒထုတ်ဖော်သူတွေကိုတနက်နေ့ပြစ်ခတ်တာခြေပိုက်နဲ့ထိုးခွဲတာနဲ့မျက်ရည်ပုံတွေအသုံးပြုဖြိုခွင်